ကျမပြီးအတက်ရှိရှိနေချင်တာကတော့ဟိုးရှင်းနေပေါင်းများစွာကတည်းကလူတွေရဲ့အိမ်မက်တစ်ခုပေါ့နော်အခုခေတ်မှာဆိုရင်တော့အဲ့ဒီအိမ်မက်ကိုအကောင်အထည်ဖော်ဖို့ဆိုရင်ရှုပ်ထွေးထွေးစေပညာတွေဈေးအရင်ကြီးတဲ့ဖြစ်ဆက်အားဆွေးတွေလိုတယ်လို့ထင်ကြတာများပါတယ်ဒါပေမဲ့တကယ်တမ်းမှာကိုရှေးလူကြီးတွေရဲ့ဉာဏ်ပညာထဲမှာပဲပိုရုပ်ရှင်ကြီးပိုထီရုပ်တဲ့နီလန်ကောင်းတစ်ခုများရှိနေမလားအဲ့ဒါကိုဒီနေ့ကြည့်ကြမှာပါဒီအကြောင်းအရာတွေကိုပြောပြဖို့အတွက်ကျွန်တော်တို့အဓိကကိုးကားမှာကတော့ဦးလမြင့်စန်းလွန်ဦးရေးသားခဲ့တဲ့စေဝါမပါကျမ်းမာနှုပြအသက်ရှင်နေများဆိုပဲစာပေဖြစ်ပါတယ်။ကဲဒီစာအုပ်ထဲကလမ်းလွန်ချက်တွေကဘာတွေဖြစ်မလဲအတူတူလေ့လာကြည့်လိုက်ကြအောင်။ဟုတ်ပြီဒါဆိုဒီနေ့မှာတော့ဒီစာအုပ်ထဲကအဓိကဂျမာရေးမန်တိုင်ကြီးတွေပေါ့။ရေချောင်းအာဟာရအကြောင်းပြီးတော့ကိုလက်လှချမှုနဲ့အသက်ရှူခြင်းအကြောင်းတွေကိုဒီခုပြီးဒီခုဆွေးနွေးကြပါမယ်ကျမ်းမာရဲ့ဘဝနေထိုင်မှုပိုရှန်ကိုစောင့်မယ်ဆိုရင်ရှုပ်ထွေးတာနဲ့စောင့်ဖို့မလိုပါဘူးတကယ်တော့တက်ရှင်တမှုရဲ့အခြေခံအကျိုးဆုံးရာအယိုးရှင်းဆုံးဖြစ်တဲ့ရင်းနဲ့ပဲစောင့်ပြရမှာပါဒီစာအုပ်ကပြောတဲ့အကြီးကအချက်ကအရန်စိတ်ဝင်စားဖို့ကောင်းတယ်ဘာလဲဆိုတော့တိတ်ကိုရိုးရှင်းပြီးအစွမ်းထက်တဲ့နေ့စဉ်အချင်းတစ်ခုကိုတိတိကျကျကိုသတ်မှတ်ပြီးထားတာပဲအဲ့ဒါကတော့မနက်အိဒါထားချင်းရေတောက်တဲ့အလေးချင်းပါစောက်ထမှာတော့ဒါဟာကျမ်းမာရေးအတွက်ပထမဆုံးနဲ့အရေးကြီးဆုံးခြေလှမ်းမှုတောင်းဆိုထားပါတယ်ကဲဒီရေတောက်နည်းရဲ့အကျိုးကိုအပြည့်အဝလိုချင်တဲ့ဆိုရင်တော့လိုက်နာရမယ့်အဆင့်၄ဆင့်ကိုစောက်ထဲမှာတိတိကျကျကိုပြောပြထားတယ်နံပါတ်1မနက်အိယာနိုးရနဲ့ဘာမှမလုပ်ခင်ရေ၄ခွက်အရင်တောက်ချလိုက်ပါတစ်ခွက်ကို160မီလီလီတာလောက်ပေါ့နံပါတ်2ပြီးမှသွားတိုက်ပါဒါပဲခဏဆောင်45မိနစ်အတွင်းတော့ဘာမှစားရတော့တောက်တာတော့မလုပ်ပါနဲ့အောင်အချိန်စေ့ပြီးစွန့်မပဲပုံမှန်တိုင်းစားချင်တာစားတောက်ချင်တာတောက်အဆင်ပြေပြီနောက်ဆုံးတစ်ခုကတော့ဒါလည်းအရေးကြီးတယ်မနေ့စားဖြစ်ဖြစ်နေ့နဲ့စားဖြစ်ဖြစ်ညစားဖြစ်ဖြစ်အစားစားပြီးတော့ရင်နောက်ထပ်2နာရီတိဘာမှမစားဘဲနေဖို့ပါပဲကဲအခုရေတောက်တဲ့အကြောင်းကနေခနာကိုစွန့်ရင်ပဲမဲ့လောင်စာပြောရရင်အာဟာရပိုင်းကိုဆက်ပြီးတွားကြည့်ကြရအောင်ဒီအချက်တွေကတစ်ခုနဲ့တစ်ခုဘယ်လိုများချိဆက်ထားလဲဆိုတာကိုကြည့်ကြတာပေါ့ဒီစောက်မှာစံအာဟာရဆိုတဲ့အသုံးလုံးလေးတစ်ခုကိုမိတ်ဆက်ထားတယ်အဲ့ဒါကဘာလို့ဆိုလို့တလဲဆိုတော့အသက်20ကနေ80ကြာကိုလေးကျန်60ကီလိုဂရမ်ဝန်းကျင်ရှိတဲ့ပြားမြတ်လူတယောက်တော့ပေါ့လေကျန်းမာရေးအကောင်းဆုံးဖြစ်အောင်ထိန်းထားနိုင်ဖို့လိုအပ်တဲ့မျှတတဲ့အာဟာရပုံစံတစ်ခုပါဒီပုံစံတိုင်းဆိုဒီနေ့ကိုကယ်လိုရီ2017လောက်ရတဲ့တယ်လို့သူကဆိုရတယ်ဒါကတော့အဲ့ဒီစံအာဟာရမှာဘာတွေပါလဲဆိုတာကိုရှင်းရှင်းလင်းလင်းပြထားတဲ့ဇာတ်လေးပါပဲနေ့တိုင်းစားသုံးတဲ့စားစာအုပ်စုတစ်ခုချင်းစီအတွက်လိုအပ်တဲ့ပမာဏတွေကိုတိတိကျကျဖော်ပြထားတာတွေ့ရမှာပါစနက်ကစီတဲ့အသားငါပဲမင်းမျိုးကနေစပြီးဟင်းသီးဟင်းရွက်အတီးရနာနဲ့အစီအတီအားလုံးများတောင်းထည့်သွင်းစဉ်းစားထားတာကတကယ်ကိုပြည့်စုံပါတယ်ဒီနေရာမှာခဏလောက်ရက်ပြီးစဉ်းစားကြည့်ကြရအောင်လားကျွန်တော်တို့နေ့တိုင်းလုံးနေတဲ့ရေတောက်တာတော့အစားစားတာတော့လို့တာမဲ့အလေးထားလေးတွေကကိုယ့်ရဲ့ကျမ်းမာရေးကိုဘလောက်တောင်မှအခြေခံကြလွမ်းမိုးနေလဲဆိုတာကိုပေါ့ကဲတတိယမနိုင်ကတော့လူရှာမှုပါပဲဒီမှာပြောမဲ့လေ့ကျင့်ခန်းတွေကအားကစားရုံသွားစရာမလိုအထူးတလဲပစ္စည်းကိရိယာတွေလည်းမလိုပဲနေ့စဉ်ဘဝထဲမှာအလွယ်တကူထဲသွင်းလူဆောင်နိုင်တဲ့ရုပ်ရှင်ပြီးအရန်ထိရောက်တဲ့လေ့ကျင့်ခန်းတွေဖြစ်ပါတယ်လေ့ကျင့်ခန်းစဖို့အနေထားကိုတစ်ချက်ကြည့်လိုက်ပါဘာမှခက်ခဲမဟုတ်ဘူးအိမ်မှာရှိတဲ့တာမန်ကလာထိုင်တစ်လုံးပေါ်မှာခန္ဓာကိုယ်ကိုမတ်လေးထိုင်လိုက်ရုံပါပဲတောက်ကြည့်တဲ့တင်ဒီလေ့ကျင့်ခန်းတွေကဘလောက်လွယ်ကူရိုးရှင်းလဲဆိုတာသိနိုင်ပါတယ်ပမာဆုံးလှုပ်ရှားမှုကတိတ်ကိုယိုရှင်းပါတယ်အဲ့ထိုင်နေတဲ့နေထားကနေပဲဖြည်းဖြည်းလေးရှေ့ကိုင်းနောက်ကိုပြန်ပြီးအဲ့ဒီအတိုင်းလေးလှုပ်ပေးရုံပါပဲဒီလှုပ်ရှားမှုကိုအချိန်10နဲ့20လောက်လှုပ်ပေးရင်ခါအတွက်ရောခန္ဓာကိုယ်ရဲ့အတွင်းပိုင်းကြွသားတွေတော့ပါအများကြီးအထောက်အကူပြုပါတယ်ဒုတိယလေ့ကျင့်ခန်းကလည်းထိုင်နေရင်းနဲ့ပဲလှုပ်လို့ရတယ်ခြေထောက်တစ်ဖက်ချင်းစီကိုမြောက်လိုက်ဆန့်လိုက်ဖြည်းဖြည်းချင်းလှုပ်ပေးရုံပါပဲဒီလေ့ကျင့်ခန်းကခြေထောက်ကြွသားတွေကိုတမစီုံတင်မကဘူးတွဲလေပမိုးကိုလည်းအားကောင်းစေတာပေါ့အခုပြောမဲ့နောက်ဆုံးမနိုင်ကတော့အနက်ရှိုင်းဆုံးလို့ပြောလို့ရမယ့်အပိုင်းမှာ
အဲ့ဒါကတော့တတိတရားနဲ့အသက်ရှူခြင်းဆိုတဲ့အမှုပညာရဲ့ပါပဲဒါကရုပ်ပိုင်းဆိုင်ရာအတွက်ရောစိတ်ပိုင်းဆိုင်ရာအတွက်ပါမရှိမဖြစ်အရေးကြီးပါတယ် ဒီနေရာမှာအရင်ထူးခြားတာကစာအုပ်ထဲမှာအသက်ရှူခြင်းကိုခန္ဓာအသက်လေ့ကျင့်ခန်းတစ်ခုအနေနဲ့မဟုတ်ပဲစိတ်ရဲ့ငြိမ်းချမ်းမှုကိုရဖို့လမ်းစာတစ်ခုဖြစ်ပေါ်ပြထားတာပါအာနာပါနတဲ့ကျင့်စဉ်ဟာစိတ်တည်ငြိမ်မှုရဲ့အခြေခံတရားပဲလို့ဆိုထားတယ်ဒီကျင့်စဉ်ကိုနေ့တိုင်းလှုပ်ဆောင်ဖို့အတွက်ရိုးရှင်းပြီးမဲ့အစွမ်းသက်တဲ့ဆင့်လေးကိုကြည့်လိုက်ရအောင်အရင်ဆုံးစိတ်ငြိမ်ပြီးအေးချမ်းတဲ့နေရာလေးတစ်ခုကိုရွေးပါပြီးရင်ကိုယ့်ရဲ့အာရုံကိုတခြားဘက်ကိုမှမပေါ်ပဲပုံမှန်ရှုနေတဲ့ကိုယ့်ရဲ့ဝင်သက်တဲ့အပေါ်မှာပဲအသာလေးတင်ထားလိုက်ပါဝင်လေရဲ့ခံစားမှုထက်လေရဲ့ခံစားမှုဒါလေးကိုပဲသတိပြုနေပါအသက်ရှူတာကိုတမင်ပြောင်းလဲဖို့မကြိုးစားပါနဲ့သူဖင်းရဲ့အတိုင်းလေးပဲတည်နေလိုက်ပါစင်ငင်တဲ့မှုဆိုတာအသက်ရှူနေတဲ့မှုရဲ့နောက်ကနေအလိုလိုလိုက်လာပါလိမ့်မယ် ကဲအခုကျွန်တော်တို့ဆွေးနွေးခဲ့တဲ့ချက်ကြီးအားလုံးကိုပေါင်းဆက်ပြီးတော့ပြည့်စုံတဲ့ဂျမိုင် system တစ်ခုကိုဘယ်လိုတည်ဆောက်မလဲဆိုတာကိုကြည့်လိုက်ကြရအောင် ဒီနေ့ပြောခဲ့တာတွေထဲမှာအဓိကအကြဆုံးမှတ်သားထားရမယ့်အချက်ကတော့ဒါတွေဟာတစ်ခုချင်းစီတီးခြားရပ်တည်နေတဲ့အကြံပြုချက်တွေမဟုတ်ဘူးဆိုတာပါပဲရေအစာလှုပ်ရှားမှုနဲ့အသက်ရှူခြင်းဒီလေးခုလုံးဟာတစ်ခုကိုတစ်ခုအပြန်လည်အားဖြည့်ပြီးပြည့်စုံတဲ့ကျမ်းပါရေးတစ်ခုကိုဖန်တီးပြီးတဲ့အမတန်ချစ်ဆက်တဲ့စနစ်ကြီးတစ်ခုဖြစ်ပါတယ် ဆိုတော့ဒီစာအုပ်တစ်ခုလုံးရဲ့ဒီက message ကိုစဉ်းစားစရာမေးခွန်းလေးတစ်ခုနဲ့အဆုံးသတ်ကြအောင်လားကျွန်တော်ထင်တယ်လို့ကျမကြီးကောင်းတယ်ဆိုတာတစ်သက်မှာတစ်ခါလို့ရတဲ့ကြီးမားမားပြောင်းလဲမှုကြီးတွေအကုန်အကျများတာတွေကနေလာတာမဟုတ်ပဲနဲ့ကိုနေ့စဉ်လုံနေကြရိုးရှင်အလေးအကျင့်လေးတွေကိုစီကံရှိရှိလောက်တာကနေမှရလာတယ်ဆိုရင်ကောဘယ်လိုလဲ